အမှန်တိုင်းပြောရရင်ကျွန်တော်ဒီချိန်မှာဒီ third wave မှာပေါ့နော်ကျွန်တော်ဘာကုသိုလ်မှမလုပ်နိုင်ဘူးခင်ဗျဒါကျွန်တော်အားလုံးတောင်းလဲတောင်းမှန်ပါတယ်ခင်ဗျကျွန်တော်တကယ်မလုပ်ပေးနိုင်တဲ့အခြေအနေဖြစ်နေလို့ပေါ့နော်အဲ့တော့တက်နိုင်တဲ့လောက်ပဲကျွန်တော်ဒီသူတွေအတွက်ပြည်သက်တွေအတွက်ကျွန်တော်ဆူတောင်းပေးရမှာလဲလို့ကျွန်တော်လောလောဆယ်ဘာမှလုပ်မပေးနိုင်ဘူးခင်ဗျဒါပေမဲ့ကျွန်တော်လုပ်ပေးနိုင်တဲ့အခြေအနေကြာရင်တော့ကျွန်တော်အားတက်တယ်အောင်ချင်းတွေလုပ်ပါပါခင်ဗျအဲ့အခြေအနေတွေအမြန်ဆုံးရောက်ပါစီပဲဆူတောင်းပါတယ်ခင်ဗျာကျွန်တော်တို့ကျန်းမာရေးဝန်ထမ်းတွေကျွန်တော်တို့ volunteers တွေလွတ်လွတ်လပ်လပ်လုပ်ခွင့်ရတဲ့အချိန်ကြရင်ကျွန်တော်ဘာမှမကြောက်မရွံ့ဘဲနဲ့လုပ်ခွင့်ရတဲ့အချိန်ကြရင်ပြည်သူကိုကုသခွင့်ရတဲ့အချိန်ကြရင်ကျွန်တော်ပါဝင်ပါတော့ volunteers တွေရောကျန်းမာရေးဝန်ထမ်းတွေရောအားတက်တယ်ရောကျွန်တော်လုပ်မှာပါခင်ဗျာအဲ့လူစိတ်လေးမွေးပြီးတော့ပဲကိုယ်စိတ်ဓာတ်ကိုညှင့်တင်နေရတယ်ခင်ဗျာအခုလောလောဆယ်ရတော့လေကိုယ့်ဘက်ကိုတော့ကျွန်တော်တက်နိုင်တဲ့လောက်တော့တက်နိုင်တဲ့လောက်ပေါ့နော်စီးစနစ်တကြနေဖြစ်ပါတယ်ကျွန်တော် master တဲ့လက္ခဏာခဏစီးတယ်ဟန်ဂျယ်ဆောင်ထားတယ်နောက်ပြီးတော့ရင်နွေးပေါ့ရင်နွေးတောက်တဲ့အချင်းလေးကျွန်တော်အများကြီးလုပ်ထားတယ်ခင်ဗျတက်နိုင်တဲ့လောက်တော့အားရှိအောင်တော့အေးဘောကအိတ်တာဘောတော့ကျွန်တော်လုပ်ပါတယ်အားလုံးသိကြတဲ့အတိုင်းပဲကျွန်တော် first wave second wave မှာကျွန်တော် volunteers လုပ်ရင်းနဲ့ဒီ ARD COVID Center မှာ second wave ပေါ့နော် second wave မှာ ICU HDU ထဲမှာကျွန်တော်volunteers လုပ်နေတာကျွန်တော် volunteers ဒီကိုဗစ်ကူးခံရတော့ကျွန်တော်လည်းကူးခံလိုက်ရတယ်အဲ့ဒီမှာကျွန်တော်ရက်20ကျော်စီးဝင်တက်လိုက်ရတာပေါ့နော်အဲ့နောက်ပိုင်းတော့ကျွန်တော် volunteers အလုပ်ကိုခဏနားလိုက်တာပေါ့နော်နားလိုက်ပြီးတော့အခုတခါတက်ဝိမှာကျွန်တော်လည်းကျွန်တော်အခက်အခဲတချို့ကြောင့် volunteers ကိုကျွန်တော်မလုပ်ပေးနိုင်ပေါ့နော်အဲ့တော့ဒါပေမဲ့ကိုယ့်အကူတော့တက်နိုင်တော့မကူးဆက်အောင်တော့ကျွန်တော်ကြိုးစားပြီးနေပါတယ်ခင်ဗျဒီတစ်ခေါက်အစိုးရအကောင့်လို့ပြောရမှာပေါ့ခင်ဗျဒီနိုင်ငံရေးအခြေအနေမကောင်းတဲ့ကြားထဲမှာဒီကျန်းမာရေးဆိုးရွားလာတဲ့အချိန်မှာကျန်းမာရေးဝန်ထမ်းတွေ volunteer တွေမလုံလောက်ကြတဲ့အခါကျတော့ပြည်သူတွေကအချင်းချင်းကူညီရမယ်ဆိုတဲ့စိတ်ကလူတိုင်းမှာရှိလာကြတယ်အဲ့ခါကျတော့ကျွန်တော်ဒီချိန်မှာလူမျိုးမရွေးဘာသာမရွေးအသက်ကြီးငယ်ပြီးအချင်းချင်းကူညီတတ်လာကြတယ်ဥပမာအစားတောက်လို့တဲ့ဆိုရင်အလံဘယ်ရောင်လေးသုံးမယ်ကျန်းမာရေးရလိုအပ်ချက်ရှိမယ်ဆိုရင်အလံဘာရောင်လေးသုံးမယ်ဆိုပြီးတော့အချင်းချက်ကလေးတွေတင်ဂေတာလေးနဲ့တယောက်တယောက်ကူညီလာကြအဲ့ဒါလေးတခုကိုကျွန်တော်အားရမိရဲ့ဗျအားရမိတဲ့အပြင်စိတ်မလဲမကောင်းဖြစ်မိရဲ့ဘာလို့ပြည်သူမှမကယ်ရမရတော့ဘူးဆိုရင်အတွေးလေးဝင်သွားတယ်ဆိုပြီးတော့လေစိတ်မကောင်းလဲဖြစ်တယ်တကယ်လဲကြည်နမ်းမိတယ်ခင်ဗျကျွန်တော်ယုံကြည်ထားတာတခုရှိတယ်ခင်ဗျဒီချိန်လေးမှာနိုင်ငံရေးချိန်နေတာကောင်းခဲ့မယ်ဆိုရင်ကျွန်တော်ကိုဗစ်ကိုကောင်းနိုင်တယ်ခင်ဗျကျွန်တော် first wave second wave မှာကျွန်တော်တို့ volunteers တွေရဲ့ကျန်းမာရေးဝန်ထမ်းတွေရဲ့ပြည်သူတွေရဲ့အလှူရှင်တွေရဲ့ပေါင်းပြီးတော့ကျွန်တော် COVID ကိုနိုင်အောင်လုပ်ခဲ့ကြတယ်အကယ်၍သာဒီအချိန်ဒီမှာဒီစစ်ဘေးအနေအထားမရှိခဲ့ဘူးဆိုရင်နိုင်ငံရေးအခြေအနေဒါမရှုပ်ထွေးခဲ့ဘူးဆိုရင်ကျွန်တော်ဒီကပ်ဘေးကိုကောင်းကျော်လွှားနိုင်မှာခင်ဗျအဲ့တော့လုံးဝကျွန်တော် 100% ယုံကြည်ရခင်ဗျအခုကျတော့ကျွန်တော်တို့ညှော်လင့်ထားလိုက်ရတခြားစီဖြစ်နေကြဗျအခုကျွန်တော်တို့ကုပေးခြင်းနဲ့ကျမကြီးဝန်ထမ်းတွေကလည်းကုပေးခြင်းနဲ့ volunteer stay ကလည်းလုပ်ပေးခြင်းနဲ့ဒါပေမဲ့အားလုံးသိတဲ့အတိုင်းပဲကျမကြီးဝန်ထမ်းတွေကလူနာရောင်ဆောင်ပြီးတော့တောင်မှအဖမ်းခံနေရတဲ့အခြေအနေ volunteer stay ကလူနာတော့ကောက်ပြီးဆိုရင်အရိုက်ခံရတဲ့အခြေအနေအဖမ်းခံရတဲ့အခြေအနေကျွန်တော် volunteer stay တော်တော်များများကလည်းအထဲမှာရောက်နေရတော့ပြေးနေရလို့အဲ့လိုအခြေအနေဖြစ်နေတဲ့အတွက်ကြောင့်မလို့ထိရောက်ကျွန်တော်ဒါကိုမလွတ်ပြီးနိုင်ဘူးဒါကကျွန်တော်တို့ရဲ့အားနည်းချက်ဆိုတာကျွန်တော်လုံးဖြစ်လာတာမဟုတ်ဘူးเนาะအခြေအနေကြောင့်ဖြစ်လာတာအဲ့တော့ကကျွန်တော်ကျွန်တော်တို့ပြည်သူတွေကကံရမ်းစုရလို့ပဲပြောအောင်เนาะစစ်ပြီးရောကပ်ပြီးရောနှစ်ခုလုံးကြုံရတဲ့အခြေအနေဖြစ်လာဒါပေမဲ့အစိုးရအကောင်းပါကျွန်တော်ပြည်သူတွေပို့ပြီးစီယုံသွားတယ်လို့ယူဆတယ်ဘာကြောင့်လဲဆိုရင်ပြည်သူကိုပြည်သူမှမကယ်မရဘူးလို့အားလုံးကလက်ခံထားကြတယ်အဲ့တော့ဒီအချိန်မှာကျွန်တော်သတိထားမိတာကျန်းမာရေးဝန်ထမ်းအားနည်းနေတယ် volunteer အားနည်းနေတယ်သို့ပေမဲ့ပြည်သူတွေအချင်းချင်းတတ်နိုင်တဲ့လောက်ကူညီနေကြတာကိုကျွန်တော်တွေ့တယ်ကူညီနေကြမယ်လို့လည်းယုံကြည်တယ်ကျေးဇူးပြုပြီးတော့ပြည်သူတွေခဏတောင့်ခံပြီးတော့အခုလိုပဲဆက်ပြီးတော့အချင်းချင်းကူညီပေးကြပါအောင်လို့ကျွန်တော်က request လုပ်ပေးရစီကျွန်တော်တို့အချိန်လေးတစ်ခုရောက်တဲ့အချိန်ကြရင်ကျွန်တော်တို့ဒီ COVID ကိုအားလုံးပေါင်းပြီးတော့တိုက်နိုင်ပါပါလက်ရှိအခြေအနေမှာတော့ခဏလေးတောင့်ခံပေးထားပါအောင်လို့ကျွန်တော် request လုပ်ပေးရစီခင်ဗျာကျွန်တော်တို့လည်းတနေ့တလောက်ကြိုးစားပါမယ်ခင်ဗျာ